နောက်တစ်ခုကဒီ key functional area management function area တွေနောက်တစ်ပိုင်းကတော့ human resource management HR မှာတော့အဓိကအခြေခံ area တွေ၄ခုရှိတယ် recruitment and selection ဒီနေ့ဒီချိန်ခါမှာတော့ recruitment နဲ့ပတ်သက်ရင်ဒီ resource ရှားပါးမှုပြဿနာတွေ manpower resource ရှားပါးပြဿနာတွေဖြစ်နေတာအဲ့တော့ recruitment strategy လို့ပါတော့ဒါ recruitment and selection how to recruit လိုအပ်တဲ့ manpower တွေဘယ်လိုဖြည့်ဆည်းမလဲဆိုတဲ့ recruitment strategy plan ပေါ့နော်ဒါတစ်ခုရှိမယ်နောက်တစ်ခုက second area ဖြစ်တဲ့ training and development ဆိုတာတော့ training ဆိုတာကတော့ဒီ new employee တွေကိုပေးတဲ့ training development ဆိုတော့လက်ရှိနေတဲ့ existing employee တွေကိုဘယ်လို upgrade လုပ်လဲဒီရက်မှာဆိုရင်လက်ရှိနေတဲ့ဝန်ထမ်းတွေကို upgrade လုပ်ဖို့အတွက်traditional to digital transformation တွေရှိတယ်နောက် business AI ရှိတယ်ဘယ်လိုupgrade လုပ်မယ်ပေါ့နော် upgrade နဲ့ပတ်သက်တာကတော့ development training and development sector ရှိတယ်နောက်တစ်ခု area ဒီ tech area ကတော့ပါပဲ compensation and benefit မှာကြည့်မယ်ဆိုရင်တော့ pay ကိုဘယ်လို setting salary ဆိုတဲ့ pay ကိုဘယ်လို setting ချမလဲအခြေခံအဖြစ်တော့ dimension 3ခုကိုတည်ပြီးတော့ pay ကို setting ချတာရှိတယ်လက်ရှိ labor market ကပေါက်ဈေးရယ်ပြီးတော့ဗာလဲဆိုရင်ဒီကိုယ့်ရဲ့ company business size အရွယ်အစားရယ်လာလျှောက်တဲ့လူရဲ့ဝန်ထမ်းရဲ့ဒီ capacity ကိုချိန်ပြီးတော့မှ how to set it all pay ပေါ့နော် pay ကိုဘယ်လို set it လုပ်မလဲဒါပေမဲ့တစ်ခုရှိတယ်ဒီရက်မှာကိုပေးလိုက်တဲ့ဒီ pay နဲ့လက်ရှိနေတဲ့ဒီကုန်စည်တို့တွေမှာ cost of living တွေက cover ဖြစ်သလားမဖြစ်ရင်နောက်ထပ်ပြီးတော့ဒီ company အနေနဲ့ဘယ်လို cover ဖြစ်အောင်လုပ်ပေးမလဲဆိုတဲ့ဥမာရှားပါမှုဈေးတို့ပါတော့ဒါ cover ဖြစ်ဖို့လည်းလုပ်ပေးတော့ဒါကတော့ compensation နဲ့ benefit area မှာပါနောက်တစ်ခါကျနောက်ဆုံးတစ်ခုကတော့ health safety and environment ဝန်ထမ်းတွေရဲ့ကျန်းမာရေး safety ဒီနေ့ပိုင်းမှာဆို safety ပိုင်းရတယ်လို့အပ်တယ်ကျန်းမာရေး safety health safety ကျန်းမာလုံခြုံရေးနဲ့ environment working environment ပေါ့လုံငန်းခွင်သားရရေးဒါကတော့ HR နဲ့ပတ်သက်တဲ့အပိုင်းပေါ့